Mingla Washing, tomorrow one diva, TV Yumin than Jay, now so ya the Renego ten sapito of Pipare, Mamanang at the Renego, Bad Renego, Agza the Renego Shuzama Washin. Sitaka, Anna, the Misa, my Jotore, Mosaka, Pianjidariha, now by my Bianle, Akan Labi, Pidu Luruja, NUG, CRPH net, PDF Dego, Tamien, Remazibo, Padae, Lumio Yirine, Dreche, Yita, Popiari, Lularelu, Sanji, Singa, that Kuka, Pioja Tavare. Meninga topian like the Burma Human Rights Network, BHRN, yet digital amongs Gamia, seeing Kanzama, Lunesu, Padawini, Lumurine, Sita Go, Dolan, a poesiri, a ball, amongs a gari, a shame, gongong, a pianwini, rago, doyare, lo popia tavare, Lumukoyama, Lunesu, Padawini, a ball, amongs a gar, pianti, rago, Sanji, Lilayama, Natownesse, to do a yukabwe gala now by, Natownesse, de kune, Zanawai la, ti, agongevi, Faywai la, de yeniga, Sitaga, ana, demide nama, yoja, dogebe me, now by ma, bienle, agong lagere lo, BHRN, ye, seeing Kanzane, Patabi, Dawin, she do, yoga, pyojaware. CRPH and Eugene, PDF, Drago, Pidu Luru, ja, teme, lema, zebo. Luru Taukamu Yojazibu, Nangae, Lumioe, Padae, Long Sorari, Dreche, Yeda, Popiare, Epi, Lumioe, Padae, Petipakari, Bian Gang Tang Lanzibu, Dre, Islam Badawe, Muslene, Rohingya, Yerugo, Uti, Dikade, Monsaga, Biosu, Yeda, Long Sorari, Krianigo, Mondizibu, Chase the Yeda Hari, Monsagari, Ule, Doyare, Lupioare. Lumukoyama Bianere, Monsgaria, Mahabua, Jaja, Yuejashi, Low Soundirago, Doyare, Lu, Shimpia Tavareshim. စကောင်းစီအနေနဲ့ဘီဘီဆိုင်ရာအလုံသမားရေးရာအဖွဲ့အိုင်အယ်လိုရဲ့ဆွဆွဲချက်တွေဖြစ်တဲ့လွတ်လပ်စွာအသင်းပင်ဖွဲ့စည်းခွင့်ချိုးဖောက်တာအဓမ္မခိုင်းစေရာရင်းနဲ့ပတ်သက်လို့ခုခံချိန်ပါဖို့ကြိုးစားနေပေမဲ့ထိရောက်မှုမရှိပဲပြင်းထန်တဲ့အရေးယူမှုနဲ့ပဲကြုံရဖို့ရှိရလို့ပြည်ရင်းအလုံသမားရေးလှှရှားသူတွေကပြောပါရယ်မြန်မာနိုင်ငံမှာလွတ်လပ်စွာအသင်းပင်ဖွဲ့စည်းခြင်းနဲ့အဓမ
Kansama Popia Tara Pipare. Sigonsi in a COI in Kansaba, a Chedrigo, Lekan McCann, Pishinja Bibu, ILO Baga, a chain don't lap Bitabi. Don't be a moo machine, BB Sayan, Dayayo, ICJC, Lepian Bia Bay, look three Bitaware. ILOရ ထုတ်ပြန်ချက် အား အချိန် 2 လ နီးပါး ရှိ လာ ပြီ ဖြစ် ပေမဲ့ စစ်ကောင်စီ အနေနဲ့ COI အစီရင် ခန်းစာ ပေါ် အခု ချိန် ထိ ပြန် လည် တုံ့ ပြန် တာ မျိုး ရှိ သေး ပါ ဘူး စစ်ကောင်စီ အနေနဲ့ COI ရဲ့ အစီရင် ခန်းစာ ကို ပြန် လည် တုံ့ ပြန် ဖို့ တုံ့ ပြန် ရေး ကော်မတီ 2 ရက် ကို ကြိုတင် ဖွဲ့စည်း ထားတာ ရှိ ပါတယ် အဲ့ဒါ ကြောင့် စစ်ကောင်စီ ဘက် က ရသလောက် လိမ့်လဲ အကြောင်း ပြချက် တွေ ပေး ပြီး ပြန် လည် တုံ့ ပြန် နိုင် ပေမဲ့ ထိရောက် မှု တော့ ရှိ မှာ မဟုတ် ဘူး လို့ မြန်မာ နိုင်ငံ စက်မှု လက်မှု နဲ့ ဝန်ဆောင်မှု လုပ်ငန်း ပေါင်းစုံ အလုပ်သမား သမဂ္ဂ များ အဖွဲ့ချုပ် တာဝန် ရှိ သူတို့ က ပြော ပါတယ် ILO အနေနဲ့ ဘလောက်ထိ အရေးယူမလဲ ဆိုတာကို စောင့်ကြည့်နေပြီး အပြင်းထန်ဆုံး အရေးယူမှု ဖြစ်လာမယ်လို့ ထင်တယ်လို့ လည်း ပြောကြပါရယ် စစ်ကောင်စီရဲ့ COI အပေါ် တုံ့ပြန်ရေး ကော်မတီရဲ့ လုပ်ငန်းစဉ်မှာ ILO ရဲ့ အရေးယူမှု အပေါ် ရိုက်ခတ်လာမယ် စီးပွားရေး ထိခိုက်မှုကို ကုစားဖို့ ကြိုတင်ပြင်ဆင်ရေး ဆိုတဲ့ အချက်ကို ထည့်သွင်းထားတာကြောင့် ရှုံးနဲ့ အရေးယူ ခံရမှာကို တက်ဆတာပြီး ဖြစ်မယ်လို့ ယူဆရတယ်လို့ MICSTUSF တာဝန်ရှိသူက ပြောကြပါရယ်ရှင် တလအတွင်းရိုဟင်ဂျာလှေစီးဒုက္ခသည်တထောင်ကျော်အင်ဒိုနီးရှားကိုရောက်ရှိလာပါတယ်ဒီသတင်းကိုတော့ကွန်မင်းညိုပေးပို့ထားတာပါရှင်နိုဝင်ဘာလ19ရက်နေ့တနင်္ဂနွေနေ့မှာအင်ဒိုနီးရှားနိုင်ငံအာချေဒေသကိုမြန်မာနိုင်ငံကရိုဟင်ဂျာ900ကျော်ဆက်လီသုံးစီးနဲ့ထပ်မံရောက်ရှိလာခဲ့ပါတယ်ဒါဟာပြီးခဲ့တဲ့ရက်သက်တစ်ပတ်အတွင်း၄ချိန်မြောက်ရောက်ရှိလာတာဖြစ်တယ်လို့ကုလသမဂ္ဂဒုက္
ဒီနေ့ကျွန်တော်တို့ကအဆိုးရွားကယာယီအဆောက်အဦးတွေနောက်ထပ်ဆောက်လုပ်ပေးဖို့စောင့်နေကြပါတယ်။ဒီကတာမစကန်စမွာဒုက္ခတွေတွေကပင်လယ်ပြင်မှာရပောင်များစွာအနေဆုံးရတရပတ်နှစ်ပတ်မကဒုက္ခရောက်လာကြတာမို့သူတို့လိုအပ်တဲ့အချိန်ကလိုအပ်ချက်တွေဆေးဝါးထောက်ပံ့မှုတွေရအောင်စောင့်ရွက်ပေးထားပါတယ်။တချို့ဆိုပင်လယ်ထဲမှာဖျားနာလာကြတာပါဒီပတ်ဝန်းကျင်မှာသူတို့အတွက်လုံခြုံမှုရှိအောင်လဲစောင့်ရွ
အချင်းတွေကနေရာအနှံပြားကိုအမြောက်အများရရှိလာတဲ့လူရင်းကြတွေကြောင့်ဒေတာရင်းကရင်းမြစ်တွေမလောက်မငှဖြစ်နေရတယ်လို့ကုလသမဂ္ဂအရာရှိကဆိုပါတယ်။အချင်းဒေတာမှာလည်းလူရင်းကြတွေအတွက်အစအစအရာရာမျှဝေပေးနိုင်မှုအခြေအနေကအားနည်းနေတယ်လို့ဒေတာကန်တယောက်ကပြောပါတယ်။ ကျွန်တော်တို့ရပါလာရေးကိစ္စနဲ့သူတွေဖြစ်တာကြောင့်တို့စားပြီးအတောက်ဆေးရနဲ့နေစရာတွေတော့တန်နိုင်တဲ့လောက်တော့အရာကြီးကူညီပေးပါတယ်။ပြီးကုလသမဂ္ဂဒုက္ခသည်များဆိုင်ရာအေဂျင်စီကရောက်လာတဲ့အခါမှာတော့တို့ကဆက်ပြီးလုပ်သွားကြတာပေါ့။
ကျွန်တော်တို့ကသူတို့ကိုလက်မခံချင်တာမဟုတ်ပါဘူးတခါတလေကျွန်တော်တို့ရှိမှလည်းသူတို့အတွက်မျှဝေပေးဖို့မလောက်ပါဘူးဘင်္ဂလားဒေ့ရှ်နိုင်ငံဒုက္ခသည်စခန်းတွေကလူရင်းကြားတွေကတစ်သားလှေတွေနဲ့မွတ်စလင်အများစုနေထိုင်ရာမလေးရှားအင်ဒိုနီးရှားနဲ့ထိုင်းနိုင်ငံတွေကိုရွှေ့ပြောင်းနေထိုင်မှုအန်ဒီရဲ့များတဲ့ရေလန်ခီကိုနှစ်တိုင်းစွန့်စားထွက်နေကြပါတယ်လူရင်းကြားတွေဒီလအတွင်းအင်ဒိုနီးရှား
ရာမဟာမင်းကြီးယုံ UNHCR ရဲ့စစ်တမ်းတွေအရ2022ခုနှစ်ကပင်လယ်ပြင်ကိုဖြတ်သန်းရင်အနည်းဆုံးရင်ဂျာ340ကျော်တေဆုံးခဲ့ရပြီးအရေအထွတ်အများဆုံးသေတဲ့နှစ်ဖြစ်တယ်လို့သိရပါတယ်ကျွန်တော်မင်းညိုပါခင်ဗျာDVB ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းလေးကိုကြည့်ရှုခဲ့ရတာပဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ 1D ပါ